ကျေတုံးဝင်တဲ့ရှင်ပါအောင်မြင်အောင်မြင်မအောင်မြင်ပါပြည်သူများအားလုံးမင်္ဂလာပါရှင် မနေ့ကမက်ရှလာ23ရက်နေ့ကကျွန်မပြုလုပ်ခဲ့တဲ့2019ခုနှစ်မြန်မာရုပ်ရှင်ထူးချူစုပေးပွဲမှာအကယ်ဒမီဆုရခဲ့တဲ့အနည်းပညာရှင်အထက်ပညာရှင်တွေကိုMC ကျွန်တော်ကတက်မြင်တော့98ရက်အခု3လပိုင်းမှာကျွန်တော်ရုပ်ရှင်အစည်းအဝေးတင်တာကျွန်တော်တက်ခဲ့တာပေါ့အဲ့တော့အားလုံး 22 နှစ်ရှိပါပြီစောလေးက27နှစ်ရှိပါတယ်တမ်းမှုပြတ်လို့မရပါဘူးဗျာဘာလို့လဲဆိုတော့ကျွန်တော်တို့ယူဇာအမှုပြန်သမားတွေအမှတ်တိုင်ဆိုပေမဲ့ဒီအစုကိုရလိုက်တော့တဲ့အကြောင်းကိုကျွန်တော်နားလည်ထားတာတကူကတော့တစ္ဆာရှိတာတစ္ဆာရှိဘူးလို့လေကိုလုံးတဲ့လို့ကနည်းနည်းပဲများရများပဲအောင်မြင်အောင်မြင်ပဲမအောင်မြင်မအောင်မြင်နည်းနည်းပဲမြင်ရမြင်ဒါပေမဲ့လူပညာမှာတစ္ဆာရှိလို့ရတယ်ဆိုတော့ထင်ပါတယ် ကောင်းဆုံးအမျိုးသမီးဆက်ဆောင်စုကိုရွှေချရုပ်ရှင်စကားဖြင့်ပြုဆောင်ဖို့ပွဲ။အားဝင်ကြီးပါ။ဟုတ်ကဲ့။ကျေတုံးဝင်တဲ့ရှင်ပါ။ဟုတ်ကဲ့ပါ။အမကျေတုံးဝင်ကိုလည်းပရိသတ်တွေအများကြီးအားပေးထားတယ်ပေါ့။အဲ့တော့ကျုံးပြပါဦး။ပရိသတ်တွေအကုန်စုတောင်းပေးရပရိသတ်တွေအတွက်ဖွေးစုတောင်းပေးရပရိသတ်တွေအားလုံးကိုကျေးဇူးများကြီးတင်ပါတယ်။အဲ့လိုအားလုံးစုတောင်းပေးခဲ့ပါဦး။အဲ့ဟ
ာကားလို့လည်းရောက်ဖို့ဘာပြန်လိုက်မှုကောင်းဆုံးအမျိုးသားစပိုးစုကိုမုံဆွေရွှေရှင်ဆက်ကားဖြင့်တောက်ဆောင်ကြကြဖို့ Academy ဆိုတဲ့ဟိုထူးထူးဆိုကျွန်တော်ပြည်သက်တည်ပြီးတော့ကျွန်တော်ရဲ့ဒါတင်ဆက်ပေးစာကြားဆရာနဲ့ Learner 5ပါးအတွက်ကျွန်တော်ရဲ့အမှုပညာသင်တန်းတစ်ချောင်းမှာပတ်တိုင်လေးတစ်ခုနေလက်စွပ်လက်ကင်လေးပြခြင်းလိုက်တာဆိုဟိုအတိအသားလေးတော့ဖြစ်လာတာပေါ့နော်ဒါပေမဲ့ကျွန်တော်တို့အမှုပညာဖန်တီးရဲ့နေရာမှာဟိုမျောကိုမှုတစ်ခုမျောမှန်းချက်မှုတစ်ခုအတွက်တော့ကျွန်တော်တို့ဖန်တီးခဲ့တာမျိုးဘယ်တော့မှမရှိပါဘူးခင်ဗျာကျွန်တော်လည်းပြီးဥယင်ဘုအပေါ်ကနေခုံယူနေလိမ့်မယ်လို့ကျွန်တော်တင်ပါတယ်အကောင်းဆုံးအမျိုးသမီးဇပုစုကိုနောင်ရီဥရန်တွေ့စေတဲ့ရုပ်ရှင်ဇာတ်ကားဖြင့်တင်ဆောင်အေးမြတ်သူကျေတံမူကြီးရဲ့အဲဆိုတောက်ဆောင်နေအားလုံးဒီအမှုပြုခံရတဲ့သူတွေအားလုံးရဲ့အိမ်မက်တွေကအကယ်ဒမီပါရှင်ဆိုတော့ဒီနေ့ဒီအကယ်ဒမီလေးကိုရခဲ့အတွက်အရင်ဝမ်းသာတယ်အဖေမေအတွက်လည်းကိုကဘွဲမရဘူးလေနော်ပညာရေးမှာတိတ်မထူးချွန်ခဲ့တော့ဒီကိုရဲ့ဒီအတံမူအချောင်းတောက်ဆောင်နေမှာဘာပြောဒီလိုမျိုးလေးထူးချွန်စီလေးရတော့မိဘတွေကိုလည်းဟိုတမီကောင်းတယောက်အနေနဲ့ကျေးဇူးဆက်နိုင်တယ်လို့ကိုခံစားရတယ်ဟိုအဖေနဲ့မေလည်းပြောနေမလို့ထင်တယ်သူတို့ကလည်းဟိုကတမီကအကယ်ဒမီမင်းသမီးဆိုပြီးတော့သူတို့ပြောပါလေနော်ကတမီရဲ့ဘွဲတော့မရဘူးလေအဲ့ဘက်ကပြရတယ်ဆိုတော့အားလေးတခုတော့ပြီးပါတယ်ကျေးဇူးဆက်နေတယ်လို့ခံစားရပါတယ်။အားကောင်းတော့ဟုတ်တယ်ချုံတာမချုံတာတော့တမီးနဲ့တွေ့ပြီးပြောချင်ပါတယ်ပြောရုပ်ရှင်တတသားစုကိုဝိုင်းရင်တောက်ဆောင်မြင့်သမီးဒေါ်မြင့်မြခင်ဒီနေ့ညရိုတေလေးသောအပတ်သောနိုင်ငံတော်ဤတိုင်ပင်ခံပုဂ္ဂိုလ်တော်အောင်ဆန်းစုကြည်ခင်ဗျာရုပ်ရှင်တသက်တာစုရှင်ဒေါ်မြင့်မြခင်အားရုပ်ရှင်တသက်တာစုကိုချီးမြှင့်ပေးပါယင်လေးစားစွာဖြင့်ဖိတ်မနကပြုအပ်ပါလေခင်ဗျာThank you.
စိတ်အားဖြင့်ပညာအားဖြင့်နိုင်ငံတော်အကျိုးပြုခဲ့တဲ့ဟာဒီအတွက်အားလုံးကိုကျေးဇူးပြုတော့ပေးတယ်လို့ထင်ပါတယ်အဲဒါကြောင့်ဆောင်းလာနောက်သားတွေလည်းကျမလိုပဲအသက်ရှင်ရှင်နဲ့ဒီလိုတသက်သားစုရရှိအောင်ကြိုးစားစီကြပါလိမ့်အားလုံးကျေးဇူးတင်ပါတယ်ဒီလိုညာညာတရားမကတွေ့ပြရသေးဒီလိုညာထောက်တောင်းမကတွေ့ပြရသေးအကောင်းဆုံးရုပ်ရှင်ဒရိုက်တာဆူကိုမုံဆွေးရုပ်ရှင်စကားဖြင့်ဒရိုက်တာအော်ရတာဘုံယူရဲဆိုတာထက်ပေါ့เนาะကျွန်တော်တို့ကရှစ်ဆက်ပြီးဒီထက်ကောင်းအောင်လုပ်ဖို့ကျွန်တော်တို့ကိုတန်းထန်းလိုက်တယ်လို့ပဲကျွန်တော်ခံစားရပါတယ်။ဒါကျွန်တော်တို့ချစ်ဆက်ပြီးတော့ဒီထက်ကောင်းအောင်ကြိုးစားဖို့ပဲရှိပါတယ်။ကျွန်တော်ဒီထက်မှာကအကောင်းဆုံးဆက်ပြီးတော့ကြိုးစားသွားပါမယ်။ရုပ်ရှင်လောကရဲ့အုတ်တချက်တရားဝင်ဖြစ်ကျွန်တော်အကောင်းဆုံးဆက်ပြီးကြိုးစားသွားမယ်လို့ပြောချင်တယ်။ဒီကောင်းချောက်ပါတယ်ခင်ဗျာ။ဝင်းတော်ရတဲ့ရုပ်ရှင်ထုတ်လို့ရအကောင်းဆုံးရုပ်ရှင်ဇာတ်ကားစုကိုရွှေကြရုပ်ရှင်ဇာတ်ကားဖြင့်ငွေတော်ရာရုပ်ရှင်ထုတ်လို့ရမမမျိုးရိုးလည်းမရှိဘူးပေါ့နော်။ညပညာနဲ့ပတ်သက်ပြီးတော့ဒါကွိုင်းလိုလူမျိုးနဲ့တွေ့ရတဲ့အတွက်ကြောင့်မမပထမဆုံးပွဲဥတွေဇာတ်ကားမှာရင်ဒီလိုမျိုးအရင်စိတ်ချမ်းသာကြကောင်းတဲ့ရလက်တွေပိုင်ဆိုင်ခွင့်ရတာပါ။ဟုတ်။ဂိုင်လီစုပေါ့။မရဟောပေါ့။ဒီဖြက်စုရဲ့ဇညွန်စုကကွိုင်းပေါ့နော်။ပြီးတော့နောက်မရဲ့ပုဖွေးရဲ့ဆိုတော့လီစုပေါ့။အကောင်းဆုံးရုပ်ရှင်တပ်ပုံစုကိုမုံဆွေးရုပ်ရှင်ဇာတ်ကားဖြင့်ဝင်းလွတ်ထက်မပြောခင်မယုံရဲသေးဘူးဗျာမယုံသူကျွန်တော်နာမည်ပြောတဲ့အချိန်ကျတော့မှအရန်ပျော်သွားပါတော့နော်စုကိုရွယ်ပြီးရိုက်ခဲ့တာလည်းမဟုတ်ဘူးဆိုတော့အမြန်ဘယ်ဟာပဲရိုက်ကျွန်တော်အကောင်းဆုံးလုပ်မယ်အကောင်းဆုံးဖြစ်အောင်လုပ်မယ်အကောင်းဆုံးဖြစ်အောင်လုပ်မယ်ဆိုတဲ့စိတ်တစ်ခုပဲထားတယ်အဲ့တော့အခုဒီနေ့ဒီစုရတယ်ဂုံပြုခံရတယ်အတွက်ကြောင့်မို့လို့ပို့ပြီးတော့ခွန်အားပို့ပြီးတော့စိတ်ခွန်အားပို့ရတယ်အဲ့တော့နောက်ထပ်ရိုက်မယ်ကားတွေမှာပို့ကြိုးစားဖို့ပဲရှိတယ်ဟုတ်တလုံးလေးပါအကောင်းဆုံးရုပ်ရှင်ဇာတ်ညွှန်းစုကိုရွှေကြရုပ်ရှင်ဇာတ်ကားဖြင့်ဒရိုက်တာဝိုင်းအစဲကံဆိုခံပြီး၃လေးလောက်ကြောင်ပြင်ပြန်ပန်းပန်းနဲ့အလုံးရဲ့အကိုင်ရဲ့စီးပွားပြက်ခံပြီးအမှတ်ပေးခဲ့တဲ့ဒိုင်သူရအားလုံးကျေးဇူးတင်ပါတယ်အကောင်းဆုံးရုပ်ရှင်အတန်းစုကိုမုံဆွေးရုပ်ရှင်ဇာတ်ကားဖြင့်ကိုအေးလိုက်တင်ရဆပြီးတော့စတင်တော်ဒီဂရိတ်နောက်ဆုံးရှူတင်ကားမောင်းတဲ့လူတွေရပါစားကျွန်တော်ကိုအစသာရရာခုန်ကြီးပံ့ပိုးပေးခဲ့ကြတာကျွန်တော်အရန်ကျေးဇူးတင်ပါတယ်ကျွန်တော်ညီကုန်းချုပ်ပြန်ပြူပါဆွေကြမမလေးကြောက်ခိုက်ဆိုးပါအကောင်းဆုံးရုပ်ရှင်တိဖြတ်စုကိုရွှေကြရုပ်ရှင်ဇာတ်ကားဖြင့်ကြောက်ခိုက်ဆိုးဘာကြောင့်များလဲခွဲကောင်းဆုံးရုပ်ရှင်တေဂီတာစုကို Dimension ကမျက်နှာပြင်များရုပ်ရှင်ဇာတ်ကားဖြင့် Shalom and Renor တို့ကအသီးသီးစုခုခဲ့ကြပါတယ်။ကျွန်တော်တို့ဒီ Academy စုကိုယူပေးခဲ့တယ်ကို Shalom အဓိက Shalom and Renor သူတက်အရန်ဂုံယူတယ်ပြီးတော့ Dimension မှာပါတဲ့တစ်ဖွဲ့သားလုံးအတွက်လည်းကျွန်တော်အရန်ဝမ်းသာတယ်2018ခုနှစ်မြန်မာရုပ်ရှင်ထူးခြားစုပေးပွဲတက်ရောက်ခဲ့တဲ့အနည်းပညာရှင်တွေရဲ့ Academy ပွဲထက် Fashion တွေကိုလည်းတက်ဆက်ပေးလိုက်ရပါတယ်။မဆလဘရတီပြည်သူများအားလုံးအမြဲတမ်းပျော်ရွှင်ပါစေရှင်။